ကျွန်တော်နောက်မရရတဲ့ဒါအမိုးသူပါဘူးကျွန်တော်2019 3လပိုင်းအဲ73ရက်နေ့မှာကျွန်တော်နိုင်ငံရေးတက်ဖွဲ့အမတ်နေဒီလေးကြီးအကြောင်းဝတ်ထီးကံကိုတနက်စားတက်ရောက်ခဲ့တယ်ပေါ့9လပိုင်းအဲ2019 9လပိုင်း73ရက်နေ့မှာတနက်ဆင်းတယ်ပေါ့ဆင်းပြီးတော့အဲလုံလုံရေးတက်ဖွဲ့ကိုအမတ်25လုံလုံရေးတက်ဖွဲ့ကိုတာဝန်ထမ်းဆောင်ခဲ့တယ်ပေါ့အဲ့ဒီအချိန်တစ်ဆင့်2020 12လပိုင်း15ရက်နေ့မှာလက်ပလာမင်းကြီးတို့ရောက်ပြီးတော့လုံရေးရေးကိမတာဝန်ထမ်းဆောင်ရတာကျွန်တော်နိုင်ငံစခန်းကိုတော့အဲ2021ကျွန်တော်မိုးလင်းကြီးပေါ့မိုးကုံဆောင်ကူမှာကျွန်တော်ရောက်ခဲ့တာလားတော့တခြားမှတ်မိမိုးကုံဆောင်ကူမှာကျွန်တော်ရောက်ခဲ့ပြီးတော့အဲ့ဒီနေပြီးတော့အခုချိန်ထိပေါ့တိုက်ပွဲဖြစ်တဲ့ကြတော့တိုက်ပွဲဖြစ်တဲ့မနက်မှာကျွန်တော်စခန်းထဲမှာရှိပါတယ်ပေါ့ကျွန်တော်ကအစုံဆုံးဘာငါဆက်ရင်တော့ကျွန်တော်ဘာငါငားမှာပေါ့ကျွန်တော်နေရာဘာငါငားဆိုပြီးတော့ကြွက်လေးဆက်တစ်လုံးပေးထားတယ်ပေါ့အဲ့ဘာငါမှာကျွန်တော်ရောက်နေပါတယ်ပေါ့ကျွန်တော်အလိုနဲ့ဒီလိုပေါ့ပြည့်ကြခတ်ကြရင်ကျွန်တော်ဘက်ကတော့တစ်ချက်မှပြစ်ခံမထီးဘူးပေါ့ပြစ်ခံမထီးဘူးအဲနေလေရင်တခင်းလုံးလေကျွန်တော်ပတ်မှာကြိပောက်ပါတစ်ချက်မပြစ်ကြဘူးပေါ့ကျွန်တော်ဘက်ကိုထွန်လိုက်ဖြစ်နေပြေးထားတဲ့အတွက်ကြောင့်အဲကျွန်တော်အဲ့တည်းစားပြီးလို့ကျွန်တော်ထွက်လာခဲ့တာအဲ online ပေါ်မှာပြန့်နှံ့နေတဲ့ကိစ္စပေါ့ Telegram channel မှာပြန့်နှံ့နေတဲ့ကိစ္စဒီပေါ်ကျွန်တော်နောင်မေးကြီးကိုတုံးပြီးလှုပ်သွားတဲ့ကိစ္စကျွန်တော်မဟုတ်ဘူးဆိုတာကိုတော့ဒါဝန်ခံရေးပါတယ်ပေါ့ယောက်ျားတစ်စားတစ်ယောက်အနေနဲ့ဝန်ခံရေးပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်အဲ့လိုမျိုးအဆက်အသွယ်ကျွန်တော်မှာမရှိပါဘူးပြီးတော့ကျွန်တော်တို့ပေါ့ခနေနေလူတယောက်တွေ့စကားကိုလို့တူတူပါပေါ့ဟိုပေါ့ပတိပုံစံမျိုးနဲ့ဖတ်ပြီးလဲတင်မှာမဟုတ်ပါဘူးပေါ့အဲတကယ်တမ်းကျွန်တော်ကဟိုကျွန်တော်ဆိုရင်လည်းပညာတတ်တယောက်ပါပေါ့ကျွန်တော်တကယ်တင်နေတဲ့စင်လဲကျွန်တော်နောက်မေးတက်ပြီးတော့တော့ကျွန်တော်မလုပ်ပါဘူးပေါ့ဘာလို့လဲဆိုတော့ကိုယ့်လက်ဖက်ကိုလည်းကိုကြိုးကွင်းမစုဘူးပေါ့အဲပြီးရင်ဒီဟာကြီးကိုတဏ္ဍာရုံထိလဲကျွန်တော်နောက်မေးလို့ကျွန်တော်ချားပြဘူးကျွန်တော်ပညာတတ်တယောက်အနေနဲ့ပေါ့လုံးဝမဟုတ်ဘူးပေါ့ဒါကကျွန်တော်လုံးဝမဟုတ်ပါဘူးအဲပုံမှန်လေးလည်းကျွန်တော်တို့ဖုန်းတွေကတော့ပြန်နေတာပေါ့ပြီးရင်ကျွန်တော်တို့ရဲ့ Facebook အကောင့်ကလည်း Viber ရဲ့ password Telegram password နဲ့ကုတ်တရားအစားပေးထားရပါတယ်ပေါ့အဲကျွန်တော် Facebook password လည်းဘာလို့မတောင်းလဲဆိုတော့ကျွန်တော်ရဲ့ဟိုပေါ့ကိုရေးကိုတာကိစ္စလေးတွေပေါ့ကိုရေးကိုတာကိစ္စဆိုတာလေဟိုတမီးသားကိစ္စအစားပေါ့တကယ်ရင်းနေကအဆုံးဖြစ်တဲ့ကြတော့ဒါတော့မှကျွန်တော်တို့တွေတင်နေအားတိုင်းမနဲ့ကန့်ကွက်တဲ့အတွက်ကြောင့်ကျွန်တော်တို့ပေါ့ဘယ်လိုပြောမလဲ Facebook password ပဲမရှိတာပေါ့ဒါတော့မှ Facebook နဲ့ Messenger ကိုတပတ်တစ်ခါဝင်စစ်တယ်ပေါ့ပြီးရင် Gallery တွေကိုဝင်စစ်တယ်ဖြတ်ထားတဲ့ဓာတ်ပုံလေးကို software တစ်ခုထည့်ပြီးပြန်ယူတယ်ပေါ့အဲ့လိုပဲFiber ရေ Telegram ကုတ်တရားသူတို့စီမှာရှိပါတယ်ပေါ့ကျွန်တော်အချိန်မီးပေါ့အချိန်မီးကုတ်ကိုရိုက်ထည့်ပြီးဝင်လို့ရတယ်ပေါ့ဒီဟာလည်းကျွန်တော်ခုနကပေါ့ဒါစဉ်းစားမိသွားတာပေါ့အဲ့ဒီအချိန်မှာကျွန်တော်ဖြစ်ချင်တာပြောချင်တာပေါ့ကျွန်တော်တင်တာလုံးဝမဟုတ်ပါဘူးကျွန်တော်တကယ်လို့အဲအဲ့လိုမျိုးတင်ပေးမယ်ကျွန်တော်ကိုကျွန်တော်လူမိုက်တရားအနေနဲ့လုပ်မယ်ဆိုရင်တော့မှကျွန်တော်တော့မှကျွန်တော်ထက်အောင်မဟုတ်ပါဘူးပေါ့အလိုဆုံးထက်လာမှမျိုးစခန်းတဟုံးရတူပေါ့အဲ့လိုမျိုးမဟုတ်ရင်တော့မှမျိုးစခန်းကလုံလုံလေးတူပေါ့အဲ့လိုမျိုးတော့မတူးနေတဲ့ဖုန်းကိုတူးဆိုပြီးကျွန်တော်ထည့်မှာပါပေါ့ကျွန်တော်နောက်မှယူကျွန်တော်သုံးပြီးထည့်မှာမဟုတ်ပါဘူးပြီးရင်ကျွန်တော်ဟိုဘယ်လိုပဲနေနေခက်လူငယ်တရားအနေနဲ့အတွေးခေါ်တတ်ပါတယ်ပေါ့ဒီအနေထားရဘယ်လိုပဲနေနေစခန်းချမယ်ဆိုတာလဲကျွန်တော်တို့ခံမှန်းမိနိုင်တယ်ပေါ့တော့ပြတာဒါကျွန်တော်ဆုတ်တဲ့အချိန်ကစခန်းဆောက်တဲ့အချိန်ဖြစ်တဲ့အတွက်ကျွန်တော်ဆုတ်တာလဲတီကောင်းတိနိုင်တယ်ဘာလို့လဲဆိုတော့တနက်သုံးလောက်လဲကျွန်တော်ယူရတာဖြစ်တဲ့အတွက်ကျွန်တော် Telegram ကုတ်တီ Viber ကုတ်တီရထားတဲ့လူတူဦးကလုပ်တယ်လို့ပဲကျွန်တော်ထင်မြင်မိတယ်ပေါ့ကျွန်တော်အစားအထင်မိတာကကျွန်တော်ဖုန်းသိမ်းသွားတဲ့အချိန်မျိုးပဲလုပ်တယ်ထင်တာပေါ့တကယ်ကကျွန်တော်တို့ကုတ်တီသူတို့မှာရှိပါတယ် password တွေလည်းရှိပါတယ်ဟုတ်နောက်ပုံပုံပြောရရင်ပေါ့ကျွန်တော်တို့ဖုန်းရဲ့ screen lock password တွေပါသူတို့ရှိပါတယ်ပေါ့ဟုတ်ကဲ့အဲ့တော့ကျွန်တော်တို့သူတို့ကဟိုတက်ကပဲကုတ်ခဲတာပေါ့ဒီဖြစ်နေချင်တာဘယ်နေရာဘယ်လိုယူဘယ်လိုယူဆိုဒါမှရှေ့မှာကျွန်တော်တို့ကအင်အားအရင်နေတယ်ကြရှေ့ပံကတစ်လုံးအဲလေးလုံးပေါ့အဲလေးလုံးကိုကျွန်တော်တို့လူ6ောင်းနေတာဘယ်လိုမှအင်အားဖြတ်လို့မရတဲ့အတွက်ကြောင့်ကျွန်တော်တို့ကိုသူကဖြန့်ခိုင်းမိမကိုခိုင်းမိကိုပန်ကကိုနေပေါ့လူကြီးတွေပြည့်တလောက်ပါပဲကျွန်တော်စီမှာအဲ့လိုမျိုးနဲ့မှအဲဘယ်လိုပဲနေနေကျွန်တော်ကဒါမကောင်းဘူးပေါ့ကိုလူမျိုးချင်းချင်းဖြစ်နေပြည်သားတွေကိုတကယ်ဒါမကောင်းဘူးပေါ့ကျွန်တော်စီကိုဖုံးပြန်ရတဲ့အချိန်မှာပဲကျွန်တော်မကြောက်ဘူးပေါ့ကျွန်တော်မပြစ်တဲ့ဘက်ကနေပြီးကျွန်တော်ထွက်လာခဲ့တာပေါ့ထွက်ထွက်ချင်းပေါ့အဲထောင်ထားတဲ့တနန်းနယ်လက်ကိုကျွန်တော်တွေ့ရတယ်ပေါ့တနန်းနယ်လက်ရဲ့ခြေကနေထဲချက်ထားတယ်ပေါ့အဲဘာလို့သူဘာလို့မလဲတော့ဘာလို့နေရလဲတော့ကျွန်တော်လည်းမသိဘူးပေါ့အဓိကသူတို့ကြည်မြန်းဒီမစ္စလူရဲ့တော်နဲ့တွားယူနေသလားပေါ့ဗာဒါပေမဲ့အမေဝမ်တလက်နဲ့ခြေသူတလက်ကိုကျွန်တော်တွေ့ရတွေ့ရအောင်ကျွန်တော်ခြေသာနှစ်ထည်ရောအမေဝမ်တလက်ရောခြေသူတလက်ရောကျွန်တော်ရဲ့တိုင်ဆောင်ထားတဲ့ခြေသူတလက်ရောကျွန်တော်ရဲ့ခြေသာတစ်ထည်ရောကျွန်တော်ရှူပြီးတော့ထွက်လာခဲ့တယ်ပေါ့ဟုတ်ကဲ့ကျွန်တော်လိုပဲပေါ့နမနငရဲ့တက်ဖွဲ့ရရတက်ဖို့ဝင်နေအနေနဲ့ဂျုံမှုထွက်နိုင်တာဖြစ်ဖြစ်လုံညုံရေးထွက်ဖို့အခြေအနေမကောင်းတာဖြစ်ဖြစ်အဲ့လိုမျိုးပေါ့ဒါစီရီယယ်လောက်အောင်ကြောက်ရွံ့နေတာဖြစ်ဖြစ်ပေါ့ဘာသာမိုင်းတွေဆွဲကတဲ့အယူအဆတွေကိုခေါင်းထဲရှိနေလူပဲဖြစ်ဖြစ်ပေါ့เออดี NUMP PDF ကိုချိန်ဆက်ပြီးတော့သူတို့ရဲ့ပေ့တွေမှာလည်းချိန်ဆက်ပြီးတော့ဆက်သွယ်လို့ရပါတယ်ပေါ့ဒါအကိုတို့ကျွန်တော်တို့ထင်တယ်လို့ပေါ့ဟိုလူသားချင်းမဆန်တဲ့
လိုက်တဲ့စဉ်းစားပြုချက်မှုတွေတခုမှမလုပ်ပါဘူးပေါ့ကျွန်တော်တို့အခုချိန်ထိလူသားတယောက်လိုပဲကောင်းကောင်းမွန်မွန်ထားပါတယ်ပေါ့အခွင့်အရေးတွေလည်းအများကြီးပေးပါတယ်ဟိုအကောင်းမွန်ဆုံးတော့သူတို့နဲ့တန်းဆိုဆိုအစားအသောက်တွေစားရပါတယ်ပေါ့အဲ့အဲ့ဒါပါပဲကျွန်တော်တို့ပေါ့ရှင်ကြည့်သေးခြင်းတယ်ပေါ့အဓိကကတော့ကိုလမ်းလျှောက်တဲ့လမ်းကပြုစုခြင်းနဲ့လမ်းဖြစ်နေထင်ရင်တော့ရှင်ရှင်ဝန်ကလမ်းငယ်ပါပေါ့ကိုတို့တို့ကျွန်တော်လက်ရှိအသက်ရှိနေတဲ့အတွင်းမှာလည်းကိုတို့ကကျွန်တော်အာမခံပါတယ်ပေါ့ကျွန်တော်အခုချိန်ကြီးလည်းကျွန်တော်ကောင်းကောင်းမွန်မွန်လက်ဖြားနဲ့ရောလက်ညှိုးနဲ့တော့ကောင်းကောင်းအထိုးမခံရဘူးပါဘူးပေါ့လိဇာနာမမဆက်ဆက်မခံရဘူးတဲ့အတွက်ကြောင့်ကျွန်တော်ပြုစုခြင်းကိုအများဆုံးခုလုံးကိုတိုက်တွန်းနေပါတယ်